အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်ခါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတင်ခါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆရာကြီးစံစာညီကိုရဲ့မြန်မာတက္ကသိုလ်1385ခုနှစ်အတွက်တနစ်စာဟောစံညီကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံညီကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းတင်ခါ channel ကိုစကွင်မနီယာသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါလိုက်ရန် share လေးလုပ်ပေးကြပါအောင်ခင်ဗျာအားလုံးတော့ခွန်ရသားမင်းကြီးချမိတ်ဆွေချစ်ပတ်တံပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုတောင်းမြတ်တာပို့သလိုက်ကြပါတယ်ခင်ဗျာကဲအခုဆက်လက်ပြီးတော့ဆရာကြီးစံစာနီဘိုးရဲ့မြန်မာတက္ကသိုလ်1385ခုနှစ်2023ခုနှစ်အတွက်ဟောစံညီကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာကြည့်ရှုအားပေးနေတဲ့ပရိသတ်အားလုံးမင်္ဂလာပါမြန်မာခုနှစ်တက္ကသိုလ်အပြောင်းလဲတစ်ခုဟာကံကြမ္မာဖြစ်ရတဲ့ကိုပြောင်းလဲခြင်းကိုချုပ်ကန်ထားတယ်ဆိုတဲ့ယူဆရှိတယ်ခုနှစ်တစ်ခုတိုင်းတစ်ခုတိုင်းမှာသူ့ရဲ့တဘာဝနှစ်သာရတွေကရှိပြီးဖြစ်တယ်အခုမြန်မာသက်ကရ1384ကုန်ဆုံးပြီးတော့မြန်မာကောဇာသက်ကရ1385ကိုရောက်ရှိမယ်ခရစ်သက်ကရ2023ဧပြီလ19ရက်နေ့မြန်မာနှစ်စန်းတည့်နေ့မြန်မာနှစ်စကူးပြောင်းထုတ်တဲ့တော့သစ်လွင်သောနှစ်သစ်တို့သည်အရာရာကိုအစ်စ်ကိုကူပြောင်းခြင်းဖြစ်တတ်တယ်ဟာလို့တဘာဝပဲအချိန်ဆိုရွှေရှားနေတာ။ဒါပေမဲ့ဖြစ်ရအချို့သည်အတိတ်ကာလဖြစ်ရတဲ့နဲ့ပြန်လည်ပြီးတော့ထပ်တူညီတဲ့အကြောင်းအရာတွေကိုပြန်လည်ဖြစ်တတ်တဲ့တဘာဝတွေကိုသာတကပြုရတယ်။အခုမြန်မာသက်ကရ1385ခုနှစ်ဟာနှစ်သစ်တစ်ခုဖြစ်တာနဲ့အညီအမှန်သစ်တွေနောက်မျောလင်းချက်သစ်တွေလူသားတိုင်းရဲ့ရင်ထဲမှာရှိနေကြပါလေ။ကဲပြန်လဲသုံးသက်ကြဆိုအတိတ်နဲ့သာရကပြုရမယ်ဆိုရင်ဒီခု1385ခုနှစ်ရဲ့ဖြစ်ရဟာမြန်မာသက်ကရ1382ခုနှစ်ရဲ့တဘာဝနဲ့တွားပြီးတော့တိုက်ဆိုင်တူညီနေတဲ့ဖြစ်ရတွေဖြစ်ပေါ်တဲ့လေထာကိုပြန်လဲသုံးသက်တင်ပြရမှာဖြစ်တဲ့လူတွေနားလည်လွယ်အောင်ပြောရရင်တော့ဒီခု2023မှာရှိနေတဲ့သဘာဝဟာလွန်ခဲ့တဲ့2020ခုနှစ်ကဖြစ်ခဲ့တဲ့သဘာဝနဲ့ထပ်တူညီတဲ့အခြေအနေအရရကိုတွားပြီးတော့ကြုံတွေ့ရမယ်အနေအထားကိုကြုံရမယ်စဉ်းစားမယ်ဆိုရင်မြန်မာနိုင်ငံမှာလည်း2020ခုနှစ်တုန်းကဖြစ်ခဲ့တဲ့အကြောင်းအရာပြန်တွေးကြည့်လိုက်ရင်ဒါနဲ့ထပ်တူညီတဲ့အကြောင်းအရာအတော်များများဒီ2023ခုနှစ်မှာဖြစ်မယ်ဆိုတော့နှလုံးသွင်းထားကြရမယ်။နောက်ဒီနှစ်ထဲမှာနေနှခါကြက်တယ်လနှခါကြက်နေမယ်။နေကြတာက April 20မှာဒီချိန်ကြက်မယ်ပြီးတော့မေလ5ရက်နေ့မှာလက်ကြက်ချင်းရှိနေမယ်။နောက်တခါနေကြတာနောက် October လမှာတခါ October လ15ရက်နေ့မှာနေချက်ပြီးတော့အောက်တိုဘာ29ရက်နေ့မှာလက်ချက်လိမ့်မယ်။အဲတော့နေချက်တာနဲ့လက်ချက်တာတွေကလည်းထူးခြားတဲ့ဖြစ်ရပ်တွေရဲ့သဘာဝတွေကိုအဲ့ဒီနေချက်ပြီးလက်ချက်ပြီးကာလတွေမှာဖြစ်ပေါ်နိုင်တယ်။အဲ့ဒီလက်ချက်ခြင်းရဲ့ဒုတိယရက်ကသတင်းကြိုလပြည့်နေ့မှာသွားလက်ချက်တာဒီနှစ်သစ်ရဲ့။အဲ့ဒီလက်ချက်ခြင်းနေချက်ခြင်းတွေဖြစ်ရပ်တွေကလည်းအကြောင်းအရာမျိုးမျိုးကိုလည်းဖြစ်ပေါ်စေတဲ့သဘာဝတွေရှိနေတာပဲလေ။အဲ့ဒီအကြောင်းအရာတွေကလည်းပြောင်းလဲမှုတွေရဲ့အခြေခံတွေကိုဒီနေချက်ချင်းလက်ချက်ချင်းဖြစ်ပေါ်ပြီးတဲ့အခါမှာအရာရာသစ်လွင်သောအရာတွေနဲ့ထူးခြားတဲ့အရာတွေကိုလည်းပတ်မှုဖြစ်တည်တတ်တဲ့အာကာသမှာရှိတဲ့အလင်းတန်းတို့နောက်ဂျိုချင်းချင်းတို့ရဲ့ဆွေးငယ်အကြောင်းဖြစ်ပေါ်လာတဲ့အခင်းချင်းတွေပြောင်းလဲသွားရင်လူသားတို့ရဲ့သဘာဝအနေအထားနဲ့ဖြစ်စဉ်တွေရဲ့အခင်းချင်းပြောင်းလဲတွေရှိတယ်။အဓိကအဖြစ်ဖြစ်ရစမ်းနေတဲ့ထူးခြားတဲ့အကြောင်းအရာတွေရဲ့အခြေခံတွေအဲ့မှာမနိုင်ထားပြီးလမ်းသစ်တွေနဲ့ပေါ်ပြီးတော့ဖြစ်တတ်တဲ့သဘောရှိတယ်။မြန်မာသက်ကရ1385ခုနှစ်ကဘယ်လိုအကြောင်းအရာရှိလဲ။ဗမာပြည်တွေမှာဘေးရင်ပညာရပ်နဲ့ပတ်သက်လာရင်အတိတ်နမိတ်တပေါင်းစနေတိုက်သမိုင်းဆိုတဲ့အကြောင်းအရာတွေဘေးရင်အခြေခံဒီချက်တွေတည်းရှိသေးတာ။နှစ်တစ်ခုမှာသူ့ရဲ့သဘာဝသူ့ရဲ့အတိတ်သူ့ရဲ့နမိတ်သူ့ရဲ့တပေါင်းသူ့ရဲ့စနေသူ့အနေနဲ့သူရှိတာ
Pondi Shirabe, Talet to Siduyani Rabe. And a kuna the great Kugo Bong like the Tondo Sisanga Bonian Kogana Yade, Das a Hopi. Ne yet the Bawago Jimmy, D Tondo and Sisanga good name, Yamat Kosa the great Tondo and Sisanga good nigger. A digger pale. Delimo Namega Lee Wayo. The Ponga, Papa, dead the Pong. Sanea, than Jacob de Gogus. Tight the mine at all. Don't look like the mine so be all. She did. Did Joya didn't ever the day need her, she did all. Did the nigger? Papa, dead the Baba, Ramude, dread. Papa, the Pongs were a she did. Yama, Logi Janet, Emma, Chilo Yad. Theresa, the Bong, Amyeta, Nepatheta. Golly never did that ye, Baba never did that, the bound limb your shit. At the bound board, the bound board is eight the bound when she, Eddie, Baba the bound when she, I mean, eight the bound, so that I did, yai, and a piaga, dinea, naga piaga, dabebo, dilogo diamabo. Now, why you're that so mood at the Baba she needed? Why you're that so mood at the Baba she needed? D. Tening and Rejo, Yadi going to Kugo, Kubione, Yetigo, the giant. ဆန္ဒပါရှိတာပေါ့နော်အဲ့တော့တကြံရဲ့ဆိုတာတနင်္ဂနွေကျော်ရာဒီကွင်တစ်ခုတည်းကိုစဝင်နေရဲ့ရာဒီတစ်ခုကူပြောင်းနေရဲ့ကိုတနင်္ဂနွေကျော်ပြောင်းရဲ့ကိုတကြံရဲ့တို့ခေါ်ရာဒီကဆန္ဒကူရှိတာတကြံဆန္ဒပါအဲ့ဒီမိသားရာဒီကိုတနင်္ဂနွေကျော်ဝင်တာကမဟာတကြံဂျန်နေရဲ့ဒီကတကြံဆန္ဒပါတနင်္ဂနွေကျော်ပြောင်းရဲ့တည်းရှိတယ်အဲ့တော့ဝါရော့တဆုံးမှုတယ်ပါပတ်တတ်တဘာဝလွှမ်
Gemini Medo Yadi, Libra. Do Yadi ne? Aquarius, go Yadi go, the Ninganujo, when a yeti pite, yet bind de male, two yadi piati pinine. Any yadi a bay yale, Pian thon that may, so ye. The Ninganujo, dine tema, the Ninganujo, Medo Yadi go, when a yaga, Edaga. Such a yenny, Junla. A yama, two yadi pia, who bedi bay yabandi drink. ဖြစ်ပေါ်မူနေတဲ့ထူးခြားနိုင်တယ်နောက်တစ်ခါအောက်တိုဘာလတနင်္ဂနွေကျော်တူရသည်ဝင်တဲ့နေ့ကတော့အောက်တိုဘာလ16ရက်နေ့အဲ့ဒီနေ့ ဖြစ်ပေါ်တတ်တဲ့သဘာဝတွေလူသားတွေမှာကျုံတွဲနိုင်တာတော့သိရှိရပါတယ်အကြောင်းအရာတွေကြည့်ရယ်ကုန်ပစ္စည်းတွေနဲ့ပတ်သက်လာရင်ကုန်ပစ္စည်းကသုံးမျိုးရှိတာကိုပဏ္ဏဆဆိုတာသုံးပါရှိတယ်ဓာတုရဲ့ဇီဝရဲ့မူလရဲ့ရှိတာကိုဓာတုဆိုတာကဒီမြေထွက်တရားဇာတအစဓာတ်စီတို့ဘာလို့ပစ္စည်းတွေဒါကုန်ပစ္စည်းတွေဓာတုပေါ့နော်ဆက်ပစ္စည်းတွေအစဓာတုတွေထည့်တယ်နောက်ပြီးတော့မူလဆိုတာက ဒီသဘာဝအနေထားအနေထွက်တဲ့သစ်တို့ဝါတို့ဂျိန်တို့နဲ့ပတ်သက်တာတို့ဟင်းဒီဟင်းရွက်တို့အသီးရွက်တို့စပါးတို့ဒါကမူလပေါ့စပါးတို့ဆန်တို့ဂျုံတို့ပဲပြောင်းနှံ့ဝါတို့နောက်ဇီဝဆိုတာသားငါးတွေပေါ့အသားငါးသားကြီးငါးကြီးသားသတ္တဝါဒီလိုဇီဝဒီသဘာဝသုံးမျိုးရှိတဲ့တဲကအရာရာထဲမှာဒီဇီဝတတ်တဲ့ပတ်သက်တာရေသဘာဝတတ်တဲ့ပတ်သက်တာရောအရာရာမှာအပြောင်းလဲတွေမြန်ဆန်တတ်တဲ့သဘာဝလေးတွေ
ပါပတ်တဲ့သဘာဝရှိတဲ့အချိန်တွေမှာလည်းငွေကြေးကိစ္စလေးတွေမှာနည်းနည်းတတိထားပြီးတော့သုံးဆွဲရမယ်။ဟိုအရင်ကြီးသုံးလို့တော့မရဘူးဒီနေ့ထဲမှာချိုးချန်ချွေတာမှုခေါ်တော့အလေးထားမယ်နှစ်တခုဖြစ်နေတယ်။သဘာဝအနေမှာတော့ဒီပင်ကမဝါထတဲ့နေ့ဖြစ်တယ်ဝါထတာတော့မှပုံမှန်ဆိုရင်နေုံလာကရက်မစုံဘူးလေ 29ရက်ပဲရှိတယ်။လာပြတာတော့ 15日ကတော့ပြက်ကလေးတော်ဆက်ဖွဲ့ကတွေ့ထားတဲ့အတိုင်းလဲကြည့်တော့သူကရပရကဖြစ်တတ်တာဒီဝါကြီးနဲ့ပတ်သက်တဲ့သဘာဝဖြစ်တဲ့အခါမှာနေုံက15ရင်းနေခွဲတာဒီနေ့ကနေုံ15ရင်းနေခွဲတာဒါနှစ်နှစ်တန်သုံးနှစ်တန်မှာဖြစ်တဲ့တဲ့ဝါထတ်တိုင်းတော့မဟုတ်ဘူးဒီဝါထတ်တဲ့ခါလာဒီနေ့ဝါထတ်တဲ့ပထမဝါဆိုဒုတိယဝါဆိုရှိတယ်ဒါပေမဲ့နေုံကဒီနေ့ထဲမှာ15ရင်းနေခွဲနေုံကလ
mau maro ane bi na bai mat wata eno yeji dite tiba wa rok yusa ya da dame adika dini ka wajo dite tiba wa nuan ne suro eri le ne bade dite tiba wa bewa ni ole ne ne kyusa ya me ne thali shi la uro dure tiri cha ma po dija le di jo anongo shenpya pi la ba anong le kau nyen soje sulai di naku jare ma kau ne kudu re lo pi ro kau nyen ka jama re la me ทาวโดยา Hello, my mingla ba. Me ah, chenau ria me denga chane ga ni pian le chu su lai ba re. Chenau ria me denga chane ga ni di ne di sa bi ga jiao wa ya ba do. Si ai san san ni bu ye thong dong a xin san ga gu ni due. Tan ni sa. A chu an san yi gu di sa bi ga da ba pi ba re. Me ah, di o san yi gu na san bi. Chenau ria me denga chane gu sa kui me ni ya yu yu su yi sa kui ni bi a bi do ja ba. Nau di me ah ho san me ah. A me ah na zin na yang da le lan yang xia li me ah lu bi ga ja ba. Me ah a lo no ku ne da mi ba. စိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုမွန်ကောင်းတောင်းမိလိုက်ပါတယ်ခင်ဗျာအားလုံးပဲနေ့တည်းမှာနေ့တည်းမှာပျော်ရွှင်ချမ်းမြေ့ကြပါစေအစသာရရာအစီအမြေကြပါစေလို့ကျွန်တော်တို့ရဲ့မင်းတင်ကခြံတွေကနေဆုတောင်းမြတ်တာပို့တာလိုက်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်